အခုကျွန်တော်ကအခု2020နဲဟောက်ချန်ခဲ့ပြီပေါ့နော်2020မှာတော်တော်ကိုဖြစ်စင်တွေများတယ်2020မှာကျွန်တော်တို့မှာကိုဗစ်ရောဂါတွေဖြစ်ကြတယ်ကျွန်တော်တို့ချင်းပည်တင်ရပထမဆုံးမြန်မာပြည်မှာကိုဗစ်တွေ့တဲ့ဟာလေဟိုလိဂျီရောဖြစ်သွားတာပေါ့နော်ဆိုတော့အခုကိုဗစ်လေအခုချိန်တည်းလေပရမလိုင်းတူလေအလိုင်းမပြေးသေးဘူးအခုလေမျိုးတော်တော်များများလည်းဖြစ်နေတုန်းပဲအခုဒီရပ်ပိုက်မှတင်မယ်တူးထတ်မှဆိုရင်ကျွန်တော်တို့33 ရောက်တော့ဖြစ်လို့ဆိုပြီးတော့တရားလူမှုဝန်ကြီးတောင်ဆင်းသွားတယ်ဆိုတော့အဲ့ဒီယောဂတွေ긴긴ရှင်သွားစေကျင်တာပေါ့နော်ဆိုတော့အဲ့2020ရဒီဖက်မှာကိုဗစ်ဖြစ်တလို့ဟိုကျွန်တော်တို့ဒီမြန်မာပြည်မှာလည်းငင်းချိုင်းလုထားတဲ့ NC လက်မှတ်ထိုးတဲ့လူတွေရှိသလိုမထိုးရတဲ့ဓာတ်တွေရှိတယ်ဆိုတော့စေပရိပကလည်းတော်တော်ပြင်းထန်တယ်2020မှာပိုပြီးပြင်းထန်တာပေါ့နော်ဒီကချင်းမှာဖြစ်တာရှိတယ်ရှမ်းမှာဖြစ်တာရှိတယ်ကျွန်တော်ရခိုင်မြောက်ပိုင်းမှာဖြစ်တယ်ကျွန်တော် ချင်းပြည်နယ်တောင်ပိုင်းပလောကမှာဖြစ်တယ်ဆိုတော့ဟိုချင်းပြည်နယ်လည်းဒါအတိုင်းအတာတစ်ခုဒီဒုက္ခတွေခံရတာဗောခံရတော့အခုဘာပြပြ2020အလွန်ဒီနှစ်စ်မှကျတော့အဲ့ဒါဒီအလုံးညင်အီဖို့ဆူတော့တာဗောနော်ကိုဗစ်ကလည်းဟဲ့လားဒီထိခိုက်အ ਨੇ စုံတဲ့ဒီကြော်လွားစစ်စစ်နဲ့နောက်ပြီးစီးပ္ပဒီပခတ်တွေလည်းညင်းချမ်းစစ်စစ်တာဗောအခုဒီ2020အလွန်ဒီကာလမှာတော့ဒီတက်မတော်နဲ့ဒီအခြား ညညညဂျိုင်းမြယူသေးတဲ့အဖွဲ့တွေရောနောက်နောက်ငါတို့အစွားနေရောဟိုအချားယူရတဲ့နေစမှာပဲအချားနေရမှာပြပြဆွနေပွတက်ကူတတော်ပြင်းစင်နေကြတယ်အခုရွေးကောက်ပွဲကလည်းဒီ2020နိုဝင်ဘာရှေ့နှဲမှာပြီးသွားတဲ့နောက်ပိုင်းဟိုပေါ့ဒီအနံ့ရတဲ့ NLD ပါတီရဲဦးဆောင်မှုနဲ့ဆက်ပြီးတော့အစွားဖွဲ့တာတို့လွတ်တော်ဖွဲ့တာတို့မကြခင်နဲ့လှုပ်တော်မှာပေါ့လှုပ်တော်ဟိုဖက်မှာလဲ အော်အမျိုးမျိုးဖြစ်တာပါတော့ယူကော့ပွင့်နိုင်ပြည်တဲ့နောက်မှာဒီယူကော့ပွဲကဟာမျှတာတွေမှမျှတာဘူးဆိုတော့ဝေဖန်တာလည်းရှိတာပေါ့။နောက်ဟိုအလုပ်တစ်ခုလုပ်ရင်တော့အလုံးအဆိုးနဲ့အကောင်းနဲ့တွဲနေရပါပဲ။ဆိုတော့2020ကတော့ပို့ပြီးတော့ပြင်းထန်တယ်။ဟိုဒီဘက်ကယောဂါပဲဖြစ်ဖြစ်တက္ကပတ်လုံးမှာဖြစ်တယ်မြန်မာပြည်မှာလည်းဖြစ်တယ်။နောက်ညင်ချမ်းရင်းဆိုတော့ကျွန်တော်တို့မဖြစ်ခင်တော်တော်ပြင်းပြင်းထန်ထန်နဲ့ဟိုအထီးခါအကြဆုံးနဲ့တော်တော်များပြီးတော့ဖြစ်ခဲ့တယ်။ဒါဒီအလုံးကို နှစ်သိပ်မှာတော့နှစ်ဟောင်းမှခြံခဲ့ပြီးတော့နှစ်သိပ်မှာတော့ကောင်းတဲ့ပြောက်ရှင်စာကောင်းတဲ့လူမှုပาวွင့်ချင်ဖြစ်ချင်တာပေါ့နော်ကျွန်တော်အစိုးရလည်းအခုအနိုင်ရပြီးတဲ့အဲ့ဒီဒီအစိုးရလည်းဒီဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်တဲ့နေရာမှာဒီကျွန်တော်တိုင်းသားတွေအားလုံးကလည်းတက်ညီလက်ညီနဲ့ပေါင်းဝေးပြီးတော့အဲ့တော့ကောင်းတဲ့လူပအောင်တဲ့တခုကိုတည်ဆောက်ဖို့တင့်တယ်လို့ပေါ့နော်ကျွန်တော်အဲ့လူလေးဟို message page မှာ